ကဲတင်ငယ်ချင်းအခုစကားစနော်မြန်မာနိုင်ငံဒီတနိုင်ငံလုံးအတိုင်းအတာနဲ့ပတ်သက်ပြီးစီးရေးလှုပ်ရှားမှုအခြေအနေလေးတစ်ချက်လောက်ပြောပြပေးအောင်နိုင်ငံလုံးအတိုင်းအတာတော့ဒါတို့စီးရေးလှုပ်ရှားမှုအများတာပေါ့နော်အဲ့မတို့ကြည့်ကြပြီဆိုတော့ကျွန်တော်ပြည်ပြည်ကိုကြည့်ကြပြီဆိုတော့ဟိုအစားနဲ့စပြီးတို့ကြည့်မယ်ဆိုလို့ရှိရင်ဒါဒါဘာဖြစ်လဲဆိုရင်ဒီမှာမြောက်ပိုင်းပေါ့နော်မြောက်ပိုင်းမှာဆိုလို့ရှိရင်သူ့အနေနဲ့ကဒါမြကြီးနားကလည်းဒါစိုးရင်လည်းနေလာရောက်လာပြီနော်မြကြီးနားစိုးရင်လည်းနေလာရောက်လာပြီအပြင်တော့အခုကတို့ကဗမော်ဒီဘက်ကိုတိုးနေတာရှိတယ်။ဗမော်ဘက်ကိုတိုးနေပါတော့။ထင်ရှားမြင်အောင်။အဲဗမော်ဘက်ကိုတို့တိုးနေတာရှိတယ်။ပြီးရင်ဒီကြားထဲမှာရှိတဲ့တို့ဟလာအဲဒီနေရာလေးပေါ့နော်ဝိုင်းမော်အောက်ပိုင်းဒေသလေးစင်ပေါ်လို့ပါတော့တို့တင်ထားပြီးသွားရင်။ဟုတ်တယ်။ပြီးရင်အဲတို့ဒီဘက်မှာရှိတဲ့ဟလာအင်းတော်ဒီဘက်အနောက်ဘက်ခြမ်းဒေသပေါ့နော်။ဒီဖာကန်ဒေသအင်းတော်နောက်ဘက်ခြမ်းဒေသဒါတွေကတင်ထားပြီးသွားပြီပေါ့။အဲ့တော့အကြမ်းပြောရမယ်ဆိုလို့ရှိရင်တို့ဒါမြောက်ပိုင်းပေါ့နော်။မြောက်ပိုင်းမှာမှာဆိုလို့ရှိရင်သူရဲ့ခန်းစည်းကဘယ်နေရာမှာရှိရလဲဒီဗမောပတ်ချာလည်းပဲရှိတော့တယ်ဗမောပေါ့နော်ဗမောကနေဒီမိုးညင်းကတာပေါ့နော်ပြီးရင်တို့ဒီဘက်မှာဆိုလို့ရှိရင်တို့ဖားကန်ကနေပြောဒီဘက်ဟလာအဲတာမခန်လမ်းကြောင်းတိုင်းဖောက်ဆင်ထားလိုက်တာကရင်ရဲလမ်းကြောင်းရှိတယ်ပေါ့အဲလမ်းကြောင်းရှိတဲ့ခါကျတော့တို့အနေနဲ့တို့ရဲ့စစ်နယ်ဝင်းကဘာဖြစ်သွားနေလဲဆိုလို့ရှိရင်မြောက်ပိုင်းမှာဆိုလို့ရှိရင်ဒီတမူးကနေဆက်ပြီးတို့ဗမောလောက်ထိပေါ့နော်အဲဒီဘက်ပိုင်းမှာဆိုရင်ဒါမူဆယ်ပေါ့မူဆယ်ကနေပြောလာရှိုးလောက်ထိပေါ့နော်ဒါတော့တို့အရှိတ်ပိုင်းပေါ့အဲဒါအဲဒီနားလေးမှာဒါစောစေဒါမဖြစ်နိုင်သေးဘူးပေါ့နော်မဖြစ်နိုင်သေးဘူးအဲ့မှာတို့ဒီဘက်ပိုင်းပေါ့တို့ကင်နီဘက်ကြည့်ကြမယ်ဆိုပါဆိုကင်နီဘက်ကြည့်ကြမယ်ဆိုလို့ရှိရင်ဒါတို့ဒီဟလာဒီလိုက်ကိုဒေတာပေါ့နော်လိုက်ကိုအောက်ပိုင်းဒေတာအဲလိုက်ကိုအောက်ပိုင်းဒေတာဒီတောင်ဦးဒေတာတဝိုက်ထိပေါ့တို့ဖားဆောင်ဒါမော်ချီပေါ့နော်အဲဖားဆောင်ခဲမပြူအဲ့လောက်ထိသူကဒါကျွန်တော်တို့လူရောလို့ရှိရင်ဒါတို့ပေါ့နော်ဖားဆောင်မော်ချီလောက်ထိအဲ့တော့ဒီဒါတိမ့်ပိုက်စုံမှုထားရှိတယ်ပေါ့။ဒါတကယ်ကြီးကဒါဒီပြောပြကဘာလဲဆိုလို့ရှိရင်ပြီးလို့ရှိရင်ဒါတစ်ဆက်တည်းပြောပြမယ်။တို့ဒီဘချမ်းဆိုလို့ရှိရင်အဲဒီအောက်ဘချမ်းပေါ့နော်။ဒီအောက်ဘချမ်းဖြစ်တဲ့အဲတို့အဖာပွန်ဒေတာပေါ့နော်။ဖာပွန်ဒေတာဖာပွန်ဒေတာဒီဘချမ်းတကြောကဒါတို့တိမ့်ပိုက်ထားရှိရ။အခုချိန်ဒီဒါဒေါနာတောင်ကျော်ကြီးဒီဒေါနာတောင်ကျော်ကြီးအခုချိန်ဒီသူမဖြတ်နိုင်သေးတဲ့ရှိသေးတယ်။အဲတို့အောက်ဘိုင်းတစ်ချက်ကြည့်ကြမယ်ပေါ့နော်။အောက်ဘိုင်းတစ်ချက်ကြည့်ကြမယ်ဆိုလို့ရှိရင်တို့ရေးနဲ့ဟဲ့လားတို့တန်ပြူစက်အောက်ကရေးနဲ့ကင်ပီနဲ့မိုဘီနဲ့အဆက်မှာရှိရတို့အမလွဲတောင်တို့ပါဒီနားလေးမှာရှိတယ်အဲ့ဒါကြီးပေါ့ဒီအောက်ပိုင်းကလည်းဘာဖြစ်လဲဆိုလို့ရှိရင်အရှိန်ဟုံမြင့်ပြီးတော့ဆင်းရဲဆောင်ရွက်လာပြီဒီအောက်ပိုင်းပေါ့နော်ဒီအောက်ပိုင်းအရှိန်ဟုံမြင့်ပြီးဆောင်ရွက်လာပြီအခုလက်ရှိအနေထားရဆိုလို့ရှိရင်ဒီဘက်မှာရှိတဲ့ဆက်ကရှစ်ပေါ့နော်ဆက်ကရှစ်ကိုအဲတို့ဒီမှာရှိတဲ့တောင်သုံးလုံးပေါ့နော်ဒီဘကိုးနားမှာရှိတဲ့တောင်သုံးလုံးခဲမကြောက်တိုင်ရနေပြီးတော့ဒီနားမှာရှိတယ်ဒီအင်းတော့တောင်သုံးလုံးပေါ့နော်ဒီနားလေးမှာရှိအင်းတော့တောင်သုံးလုံးနေပြီးတော့ဒီဘက်ကိုပေါ့ဒီဘက်ကိုသူကဟိုလာပို့နေရရှိတယ်ဒါရဟယ်နဲ့ခင်ဗျာပြည်တင်းနေရရှိပါတော့အဲ့တော့တို့ဒီအောက်ပိုင်းပေါ့ဒီအောက်ပိုင်းဒဝေပချမ်းဟိုဒါစီဒဝေပချမ်းနဲ့ပတ်သက်ပြီးတော့တို့ဒီဒါစီအရာအနေနဲ့တရားဖြည့်တင်းလာရှိရပါတော့ပြီးရင်တို့အလားရန်ကုန်ပသိမ်အလွတ်ပေါ့ပြီးရင်တို့ဒီဘာလဲဆိုလို့ရှိရင်လာတို့စစ်တောင်းမင်းတခြားပေါ့နော်စစ်တောင်းမင်းတခြားဒီစစ်တောင်းမင်းတခြားဒီဘာဖြစ်မလဲဆိုလို့ရှိရင်စစ်တောင်းမင်းတခြားဒီဒါတို့တက်တရားနေပြီးတော့ဒါစိုးမိုးထားနိုင်တာရှိတယ်။ဟောအဲ့တော့သူ့ရဲ့အနေထားကိုကြည့်မယ်ဆိုလို့ရှိရင်သူရခိုင်မှာဆိုလို့ကြည့်လိုက်ရခိုင်မှာဆိုလို့ရှိရင်ဒါစစ်တွေရှိတယ်ဒီနားမှာကြောက်တော်တို့မြအူမင်းများဒါဘူဒီတောင်နော်ဘူဒီတောင်ကဒါနောက်ဆုံးနေလေးကြံနေသေးတယ်။အပြီးရင်ဒါစစ်တွေပေါ့နော်အပြီးရင်ဒီနားမှာကြောက်ပြီပေါ့ဒီတကြောလောကလည်းဒါထိန်းထားနိုင်ပြီပေါ့နော်ဒါတို့ကထိန်းထားနိုင်ပြီအင်းထိန်းထားနိုင်ပြီထိန်းထားနိုင်ပြီဆိုဒီနားလေးမှာတို့ဟလာဒီမှာပြီးတော့ဒါမြန်အောင်လို့ဟင်းသရားတော့ရှိတယ်။အဲဒီဘက်ပိုင်းမှာတော့သူ့အနေနဲ့ဒီဘာဖြစ်ဖြစ်မလဲဆိုလို့ရှိရင်တို့မြန်မာပြည်ကိုချုံကြည့်လိုက်ပြီဆိုသွားဆိုပေါ့နော်။ချုံကြည့်လိုက်ပြီဆိုလို့ရှိရင်မြောက်ဘက်မှာတို့ဟဲ့လားမြောက်ဘက်ပိုင်းမှာဘယ်လောက်ထိထိချုံလိုက်တော့မန္တလေးလောက်ပေါ့နော်။မန္တလေးလောက်ထိပဲသူကရှိမယ်။ပြီးရင်ဒီဘက်မှာဆိုရှင်မကွေးပြီးရင်ဒီဘက်အဲဒီတိုင်းပေါ့နော်။အဲဒီတိုင်းပေါ့။ဒီတိုင်းဆိုလို့ရှိရင်သူဒီဟဲ့လားငပိုင်းချောင်းဒါအေယာဝတီပေါ့။အဲဒီတို့အရှိတ်ဘက်ချမ်းမှာဆိုလို့ရှိရင်ဒါတွေကနေပြီးတော့နားမှာနေပြီးတော့ပြီးလို့ရှိရင်စစ်တောင်းမြေဝန်တိုင်းအောက်ကိုဆင်းလာခဲ့မယ်ဆိုလို့ရှိရင်တို့ဘယ်နေရာလောက်ဒီရှိသွားမလဲဆိုတော့အဲတို့ဟောပါတော့ညောင်သားရှိဘက်ချမ်းလောက်ဒီပေါ့နော်အဲ့တော့ဒီဘက်မှာဆိုအရှိတ်ဘက်မှာဆိုစစ်ကြောင်းမြေကိုအတိုင်းပေါ့နော်မြောက်ဘက်မှာဆိုတို့မန္တလေးလောက်ဒီပေါ့နော်အဲပြီးရင်ဒီအဝိုင်လေးတိုင်းပေါ့ဒီမြေပြန့်ကိုလိုမျိုးအဝိုင်လေးတိုင်းပဲသူ့မှာထိန်းချုပ်နိုင်တဲ့အင်အားဆာကဆာအနေနဲ့ထိန်းချုပ်နိုင်တဲ့အင်အားဒီတိုင်းဓာလေးပဲရှိတော့တယ်ပေါ့နော်အဲဒီပုံစံလေးပဲရှိတာကိုသွားပြီးတော့တွေ့ရတယ်သူ့အနေနဲ့ဒီဒါမြောက်ဘက်မှာလည်းသူ့နိုင်မှာမဟုတ်ဘူးနိုင်မှာမဟုတ်ဘူးဆိုတော့မြောက်ဘက်ကိုဒါတို့အရင်ရပိုင်းနေဆိုးရင်လည်း
အဲဘာဖြစ်လဲဆိုတော့မိုးကျလာတဲ့ခါကျတော့ရှင်သူအရာမြေတက်လာပြီအရာမြေတက်လာရင်ကြီးလေးကူးကောင်းဆစ်ဆစ်ကြီးပါလေဒါလုံနေမှာစိုးရတယ်ဆိုပြီးတော့အဲဒါတို့နည်းနည်းစိုးရင်ကလေးပေါ့နော်ဒါပေမဲ့မိုးကျတဲ့အထိကိုရေတက်တဲ့အထိကိုခံမမလားမသိဘူးဒါ KI နဲ့ပူးပေါင်းဖွဲ့ရဲ့အစီအစီကပြည့်နေတာပေါ့နော်ပြီးရင်တို့အနောက်ဘက်ပိုင်းကြီးလိုက်မယ်အနောက်ဘက်ပိုင်းကြီးလိုက်မယ်ဆိုလို့ရှင်လေဒါတို့အဲမင်းကပြောသလိုပဲရခိုင်သားရှင်ရဲ့အစွမ်းကလည်းဘယ်လောက်ထိရှိနေပြီလဲဆိုလို့ရှင်ရခိုင်တပင်းရုံးတွေမကဘူးအဲဝေးသည်ဘီလန်းကြောင်းနေဘလူဘလူတွေပါပြီမလေးဆင်းလာနိုင်နေဆိုတဲ့ဟာတွေကိုတကယ်ကြီးတော့ပြတ်ထားပြီးသွားပြီပေါ့နော်ပြတ်ထားပြီးသွားပြီအဲဒီဘက်ကနေဆင်းလာနိုင်နေဟလာအဲဒီဘက်ကနေပြောကွာဘက်ကနေဆင်းလာနိုင်လမ်းကြောင်းတွေပေါ့နော်အဲဒါပြတ်ထားပြီးသွားပြီပေါ့တို့အရှိတ်ဘက်မှာဆိုလို့ရှိရင်လေနေရာလေးကွက်ကွက်လေးကျန်နေရအဲဒီနေရာလောက်ပေါ့နော်အဲဒီနေရာလောက်ပေါ့အဲဒီနေရာကဒါဘေးနေရာလေးဆိုတာတကယ်ကြီးလည်းသိတာတကယ်ကြီးလည်းကျင်လေးကျဆားခဲ့တဲ့နေရာပဲအဲတော့စီအေးတိုင်းနာနေနဲ့တို့တိုင်းကလုံးခြုံငုံကြည့်မယ်ဆိုလို့ရှိရင်တို့ဒီအမြောက်ပိုင်းအနောက်ပိုင်းပြီးလို့ရှိရင်ဟုတ်လားအရှိမြောက်ပိုင်းဟုတ်လားအရှိမြောက်ပိုင်းပြီးလို့ရှိရင်အရှိတောင်ပိုင်းနဲ့တောင်ပိုင်းကိုတောင်ပိုင်းတို့အများအပြားတို့ထိချုပ်ထားနိုင်လို့ဒါတို့ယူဆလို့ရတယ်ပေါ့နော်အဲ60ရာခိုင်နှုန်းဆိုတာထက်တော့မှနည်းနည်းဒါကြော်ပါတယ်ဒါတကယ်တကယ်ရာခိုင်နှုန်းချကြည့်မယ်ဆိုကြော်တယ်ပေါ့အဲ့တော့တို့တွန်လိုင်းတပ်ဖွဲ့တွေရဲ့အင်အားနဲ့စွမ်းမကားကဘယ်လောက်ထိတောင်ဖြစ်လာပြီလဲဘယ်လောက်တောင်လှုပ်လာနိုင်ပြီလဲပေါ့နော်အရင်တော့ကဟုတ်လားအဲတွန်လိုင်းဆိုးရအနေနဲ့လဲဟုတ်လား COC မမိတာတွေမပြုတ်တာတွေပေါ့နော်ဒါအတွေ့အကြုံရှိခဲ့တဲ့တွန်လိုင်းမဟုတ်ဘူးဒီတော့လည်းအခုမှဒါတို့အဲဘလို့လောက်ကြမယ်ဘလို့ခိုင်းကြမယ်ဆိုတဲ့ဟာရှေးမူရှေးမူရှေးနီးတိုင်းသွားပြီမယ်လို့လေရှေးမူရှေးနီးတဲ့နည်းနည်းလေးစမ်းတဲ့ပြီးတော့နည်းနည်းလေးဟိုဖြစ်တဲ့ပုံစံမျိုးတွေလောက်ရတာဆိုတော့အမှားရုံးနေဒါတချို့ခါကျတော့ရှင်လွဲမရရှိခဲ့တယ်ပေါ့နော်ဒါပေမဲ့ဒါလေးတို့သည်ဘာဖြစ်လဲဆိုတော့ဒီခံပြီးတော့အဲအားလုံးပေါင်းစုပြီးတော့တို့လိုချင်တဲ့ဘန်းတိုင်းကိုအရောက်သွားနေတဲ့အတိုင်းတော့ပါဟုတ်ကအားရပေါ်ရတွေ့ရတာပေါ့အဒီဘန်းကိုကြည့်လိုက်ပေါ့ဒီဘန်းမှာဆိုလို့ရှင်ဟဲ့လားတို့ဒီဒီဘက်မှာကဲဝရန်ရှိတယ်ဒီဘက်မှာဒါတောတောင်တွေရှိတယ်တောင်တွေရှိတယ်ပေါ့တောင်တွေရှိတော့မြေပြတ်နေတယ်အဒီဘက်မှာတကယ်တကယ်စစ်ထိုးနိုင်မယ်မြေပြတ်နေတယ်အဲ့တော့ခမင်းကြီးကပြောရမယ်ဆိုလို့ရှိရင်စကားဆာရဲ့ရေတဲ့သင်္ဘောတွေဒီတို့ဒီအောက်ပိုင်းမှာရှိတယ်ဒီဘက်မှာရှိတယ်အဲဒီကြားထဲမှာရှိတယ်ပြီးရင်ဒီရခိုင်ဘက်မှာရှိတယ်ပေါ့နော်အခုရခိုင်ဘက်ကစစ်သင်္ဘောတွေကတို့ဟုတ်လားဟိုအရင်တစ်ခေါက်ကပြောသလိုပဲအပေါ်ကနေအောက်တဖြည်းဖြည်းဆင်းလာတယ်ဒီဘက်ကအပေါ်ရရတယ်ဒီဘက်ကစစ်သင်္ဘောလေအပေါ်တဖြည်းဖြည်းတက်ပြီးဆုတ်လာတက်ဆုတ်လာနောက်ဆုံးကျတော့ရန်ကုန်နဲ့အေရီဒီမှာပဲသွားပြီးတော့စစ်သင်္ဘောတွေသွားဆုတ်လိုက်မယ်ဆိုပြီးတော့အဲဒါမျိုးယူဆတာပေါ့နော်ဒီယူဆချက်ကတဖြည်းဖြည်းနဲ့တော့ဒါနီးကက်လာပြီပေါ့အဲဒါကတော့တနိုင်ကလေးတိုင်းတာနဲ့ဒါစစ်ပွဲရင်းနဲ့ဒါခြုံငုံနဲ့အနိဋ္ဌမျိုးတွေကိုဒါနည်းစဉ်းစားကြည့်တာပေါ့နော်သူစကိုင်းအောင်ကြည့်လိုက်မယ်ဆိုလို့ရှိရင်စကိုင်းမှာလည်းသူတို့ဒီဘာဖြစ်လဲဆိုလို့ရှိရင်သွားရလိုက်ရင်အလုပ်ရဲကရင်မရှိတော့ဘူးသွားရတယ်မိုင်းတက်ဆွဲမယ်အဲ့လိုပဲဒီအောက်ပိုင်းမှာတဝဲဘက်မှာဆိုလို့ရှိရင်လေဒီအမှတ်ရှစ်လမ်းမကြီးပေါ့ဒီလိုအမှတ်ရှစ်လမ်းမကြီးပုံမှန်တော့ကဒါတို့တက်ဖွဲ့တွေကနေပြီးတော့ဒါရှာမခင်ဝင်ပြီးတော့ဆက်စေးနိုင်တာတွေလုံနိုင်ခိုင်းနေတာတွေဒါမျိုးတွေတွေ့လာပြီပေါ့နော်အဲဒါရေးပြီးတော့ဗီဒီယိုဖိုင်တက်တည်တယ်အဲဒါမျိုးတွေလုံလာပြီဆိုတဲ့ဒီတိုင်းမှာတို့အနေနဲ့ဘောင်းကတဖြည်းဖြည်းကျင်းလာစကုပ်ကျင်းလာဟုတ်တယ်အခုအဲတကယ်ချင်းကပြောသလိုပဲဟာလာတို့ပတိန်ကနေစပြီးဆွဲလိုက်မယ်ပြီးမကွေးအေးမန္တလေးပေါ့နော်မန္တလေးမန္တလေးကနေပြန်ဆွဲမယ်နေပြီးတော့ပေါ့နော်ကြောက်ဆဲနေပြီးတော့နေပြီးတော့ပြလို့ရှိရင်ဒီစစ်တောင်းမြေကိုရှောက်တိုင်းပေါ့အဲ့တော့တို့တောင်ဟုတ်လို့ဘာလို့အနေနဲ့ကြံနေရရပါတော့အဲ့တော့တို့ဒီဘာဖြစ်လဲဆိုလို့ရှိရင်အခုမြမပြည်မြေပေါ်မှာကြိလိုက်မယ်ဆိုလို့ရှိရင်အစိမ်းအောင်နေမရှိသေးဒီအလေပိုင်းလွန်မြေဒေသလောက်ပဲတို့မှာကြံတော့အဲ့ဒီဒေသမှာဆိုလို့ရှိရင်တို့မှာနည်းနည်းလေးစဉ်းစားရရရှိအဲ့သူ့မှာရှိတဲ့ဒီတင်ကားတွေပြီးလို့ရှိရင်ဒီ MVA တွေပေါ့နော်အဲ့ဒါတွေဒီကုန်းရင်နှစ်သွယ်သွားရည်လည်းရှိတယ်အဲ့ဒါတို့ထုတ်လုပ်ထားရည်လည်းရှိတယ်အဲ့တော့အလေပိုင်းဒေသကိုပဲသူတို့စစ်မြူပြီးခေါ်ပြီးတိုက်မလားဒါမှမဟုတ်ရေမြေချောင်းရိုင်းပေါ်များတဲ့ AI ဒေသကိုပဲစစ်မြူပြီးခေါ်ပြီးတိုက်မလားနော်နောက်ဆုံးခံစစ်နေမလားဗောအေးနောက်ဆုံးခံစစ်နေမလားဗောဒါလေးတော့နည်းနည်းစဉ်းစားရတာဗောအခုရခိုင်ဟိုတောင်မှတို့ဒီဘက်ကနေပြီးတော့ဟာလာအဲအဲငတိုင်းချောင်းဘက်ပဲနော်ဒီဘက်ကနေပြီးတော့သူကလမ်းချောင်းချောင်းနဲ့ဘရုံမင်းဆက်စည်ဆိုပြီးတော့နည်းနည်းစဉ်းစားနေရဆိုပြီးတော့အဲတို့ကြားထားရလဲရှိတယ်ဗောနော်အဲ့တော့ဘလို့ပုံစံမျိုးတွေဆက်လုပ်မလဲသူတက်ခင်းချင်းနေရပါလဲဆိုတော့သူဆက်ပြီးစောင့်ကြည့်ရစောင့်ကြည့်ရဗောအခုတို့ရန်ကုန်တောင်မှရှိတယ်ဟာလာတောင်တော်လခင်မကြောက်တက်ကနေပြီးတော့စားကားရှင်းနေရကိုရဟင်းနဲ့ခင်မကြောက်ဖြစ်နေနေတယ်။ဘာလဲပေါ့ဒီအောက်ပိုင်းကသူဘလို့ကာကွယ်ချင်တာလေးပေါ့နော်။အဲဒါလေးတွေကိုဒါဘာဖြစ်လဲဆိုရင်တို့တလိုင်းတက်ဖို့လည်းချူရလေးကြာတိနေချင်တယ်။အဲတိတဲ့အနေအထားမျိုးမှာကိုကဘာလို့အောင်လဲဘလို့ပြင်ဆင်ရမလဲ။အဲမင်းကပြောလို့ပေါ့နော်တို့ဘယ်နာမိုင်းကက်ခွဲကောင်းလဲဘယ်နာကဘာတွေဖြတ်တောက်လဲရမလဲဘယ်နာကဘလို့အန်ဝစ်လောက်အောင်လဲပေါ့နော်။အဲဒါမျိုးတွေဒါတိရှိအောင်လို့ဒါတကယ်ချင်းကိုဆွေးနွေးပြပေါ့နော်။ဟုတ်ကဲ့အဲ့တော့ကျွန်တော်တငယ်ချင်းနေဦးရဲ့စကားစရဲ့ရှုံးနေလာတဲ့စီရေးအခြေအနေကိုသုံးသပြတာသွားတာကိုအားလုံးပဲကျင်းနဲ့လိမ့်မယ်လို့မျှော်လင့်ပါတယ်ဗျအားလုံးကျေးဇူးတင်ပါတယ်ဗျ